ဖြူလိုက်ဆိုင်ကိုကြည့်ရှုနေသောပြည်တွင်းပြည်ပရဟရှိလူပြည်သူအလုံးကြားမှချမ်းသာဖေးရကေလူရဆန္ဒပြပါသည်ယခုဩဂုလ17ရက်ကနေ18ရက်ကြားမှာ12ရာသီဘွားစီရဲ့ကံတရားပြောပြပါမယ်ကရကရာသီဘွားစီဆိုတာဂျွန်22နဲ့ဇူလိုင်22ကြားမှာမွေးဖွားသူတွေဖြစ်ပါတယ်ဒီရာသီဘွားစီကယခုကာလမှာရှေ့သူအခက်နောက်ဆူအခက်လောင်ပိတ်မွန်ကြက်အဖြေဆောင်နေရတဲ့အချိန်မိမိလူကျင်တာဖြစ်ကျင်တာရောင်းကျင်တာပြောင်းကျင်တာအဖြေရမထွက်ဘူးအများနဲ့လူအများနဲ့ဆိုင်ပြီးလူအများကြောင့်ပိတ်ဆို့နေတယ်အချိန်ဆောင်မှာအမှုလူပြဿနာတွေဝင်လာဖို့ရှိပါတယ်လူအများကြောင့်သတိဝရိယနဲ့နေထိုင်ပြောဆိုပါဆာနာမစောပါနဲ့ငွေကြေးတော့ကန်ကောင်းတယ်ကြားမရည်တော့ကောင်းပါတယ်တာရီတမီရီရွှေရီမျိုးရီချစ်သူနှလုံးသားကိစ္စလည်းအောက်တိုဘာရောက်အချိန်ဆောင်ပြလိုက်ပါအားလုံးအဆင်ပြေသွားမှာဖြစ်ပါတယ်ရောင်းမှုပြောင်းမှုတွေလည်းအောက်တိုဘာမှာဖြစ်ပါလိမ့်မယ်အဲ့တော့ဆက်လက်ပြီးကန့်ကောက်မှုဒီကာလမှာအကြက်တဲလွတ်ခြင်းကိုဝင်ဆောင်အမျိုးသမီးတွေရှာပြီးတော့အကူညီပေးပါဝင်ပေါက်ထွက်ပေါက်တပေါက်တည်းရှိတဲ့ဖျားစီတွေတော့ဖူးပါခရမ်းရောင်မဟောဂနီရောင်ဘေးဒါရောင်တွေဝတ်ပါ135ဆိုတဲ့၃လုံးပတ်လဲထီထိုးပြီးပါဒီကာလဒီမှာမဖြစ်မနေကံကောင်းမှုငွေရဖို့ဆိုရင်နေ့တိုင်းနေ့တိုင်းအာရုံစုံကပ်ပြီးပါတက်တီးနဲ့ပန်းနဲ့ရေနဲ့အကြော်နဲ့ခုနှစ်ရက်ပြည့်အောင်မနဲ့စောစောလေးထပါတတဒီဝမနုဿနာတတဒီဝမနုဿနာတတဒီဝမနုဿနာပရိခုနှစ်ပတ်စိတ်ပါဖြူလိုက်စတိုင်ကိုကြည့်ရှုနေသောပိဋကကြီးပြည်တွင်းပြည်ပမှာဘေးခတ်တဲ့ရခတ်တဲ့တောကခတ်တဲ့မှန်သမျှကင်းငြိမ်ပြီးချမ်းသာဒုက္ခနိဗ္ဗာန်ရောက်ကောင်းကျိုးလူရပြည့်ကြပါစေဗျာ